အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါ Breaking News တွေနေတဲ့ကအတင်းနေဒါ Western အသင်းကသူတို့အသင်းရဲ့အဓိကကွင်းလည်ကစားမှာ Declan Rice နဲ့ပတ်သက်လို့ကြီးညာချက်တစ်ခုထုတ်ပြန်ခဲ့တယ်။သူပြည့် Western အသင်းရဲ့နေပြ David Moyes ကပြီးခဲ့တဲ့3-4ပတ်လောက်ထဲက Jack Grealish ရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့သူတို့ရဲ့ကစားမရဲ့တန်ကြီးကိုသတ်မှတ်ခဲ့တယ်။ဒီနေရာမှာ Western အသင်းရဲ့ကစားမကို Manchester United,Manchester City, Chelsea အပါဝင်ထိပ်တန်းအသင်းတွေအားလုံးလိုက်နေတယ်။နောက် Real Madrid အသင်းရဲ့နီးပြ Carlo Ancelotti တောင်းဒါ Declan Rice ကိုသဘောကျတယ်လို့ဖော်ပြခဲ့ဘူးတယ်။ဒါပေမဲ့ Western အသင်းဘက်ကသူတို့ရဲ့ကစားသမားကိုရေရှည်ဆက်ထိန်ထားနိုင်ဖို့ခက်ခဲတယ်ဆိုတော့လည်းသိတယ်။အဲ့အတွက်ကြောင့် Declan Rice ကိုသူတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးတစ်ခုနဲ့ရရင်ရောင်းထုတ်မယ်လို့ဆိုထားတယ်။အခုလောလောဆယ်မှာ Declan Rice အတွက်ဝဆန်အသင်းဘက်ကမူလသတ်မှတ်ထားတဲ့ဈေးကတန်းတရာဖြစ်တယ်။ဒါပေမဲ့လည်းအခုလက်ရှိအခြေအနေဈေးကွက်အနေထားကြောင့်ငွေကြေးပိုင်းကလည်းတောက်လျှောက်ဖောင်းပွနေပြီးတော့ပြောင်းရွှေ့ကြေးတွေအဆမတန်ဖြစ်နေတဲ့အတွက် Declan Rice ရဲ့အပြောင်းရွှေ့မှာသူတို့အနေနဲ့ပေါင်တန်း120နဲ့150အထိတိုးမြင့်သတ်မှတ်ထားတယ်။ဒါ23နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားမဟာလက်ရှိပရီးမီးယားလိရဲ့အကောင်းဆုံးကွင်းလယ်ကစားသမားတစ်ယောက်ဖြစ်တယ်ဒီနေ့ရသည်ဝက်ဆန်သင်းရဲ့ခြေစွမ်းပြနေတဲ့ကစားသမားတစ်ယောက်ဖြစ်ပြီးတော့ဒက်ကလန်ရိုက်စ်ကအနည်းဆုံး Jack Grealish ရဲ့စန်ဂျိန်တီဘရစ်တန်ရဲ့ပြောင်းရွှေ့ကြီးတဲ့ပုံများတယ်လို့လည်းအသင်းတာဝန်ရှိသူတွေကယူဆထားတဲ့အတွက်နွေရသည်မှာသူ့ကိုလိုချင်ရင်အခုသတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးပေးနိုင်မှာပဲဖြစ်မယ်လို့ဆိုထားတယ်ဝက်ဆန်ဘက်ကအဆိုအရ Daily Express ကဖော်ပြထားတာကဒါDeklan Rice ရဲ့တန်ကြီးဟာ23နှစ်ပဲရှိတဲ့ဖြစ်တဲ့အတွက်သူဟာဝက်ဆန်နဲ့လေကာလရှိကြစာချုပ်ချုပ်ဆိုထားတဲ့အနေထားကြောင့်ပြောင်းရွှေ့ကြီးကတန်120ကနေ150ထိဖြစ်သွားဖို့ရှိသလိုဒါခေါ်ယူနိုင်မဲ့အသင်းပေါ်မူတည်ပြီးတော့ပြောင်းရွှေ့ကြီးကထတ်တိုးနိုင်ပွဲရှိတယ်ဆိုတဲ့အခြေအနေမျိုးလည်းရှိတယ်ဒါပေမဲ့ကစားမကိုယ်တိုင်ကပြီးခဲ့တဲ့နွေရာသီတည်းကဝက်ဆန်ကနေထွက်ချင်တယ်အဓိကကဝက်ဆန်ကထွက်ချင်တယ်ဆိုတာထက်သူပြောချင်တာကသူကိုအစမတန်ပြောင်းရွှေ့ကြီးတင်ထားတဲ့အတွက်ဒါပြီးခဲ့တဲ့ရာသီတုန်းကနွေရာသီတုန်းကဆိုရင်သူထွက်ခွာခွင့်ရနိုင်မယ့်အခွင့်အရေးမျိုးမရခဲ့သလိုဘယ်သင်းကမှတန်းတရာထီမပေးခဲ့ဘူးဒါပေမဲ့ Grealish ရဲ့ပြောင်းရွှေ့ဟာတန်းတရာထီပေးပြီးဖြစ်သွားခဲ့ပြီးတဲ့နောက်ပိုင်းမှာသူကပုံမခက်ခဲသွားပြီးတော့ဝက်ဆန်ကထွက်ရဖို့ဆိုတာထက်သူ့ရဲ့အဲ့တန်ကြီးမျိုးကိုမပေးနိုင်ပဲနဲ့အစမတန်တင်ထားတဲ့အတွက်သူကစိတ်ပျက်လေးရှိတယ်ဒါပေမဲ့လည်း David Moyes ကိုတိုင်ကJack Grealish ကဗြိတိန်စံတော်ချိန်နဲ့ပြောင်းရွှေ့ထားတဲ့အတွက်ဒါဗြိတိန်စံချိန်တိုင်းပေးထားတဲ့တန်းတရာကိုတေချာပေါက်ကျော်မှာဖြစ်သလိုအနည်းဆုံး120နဲ့150ကြားရှိမယ်လို့ဆိုထားတယ်ဆိုတော့ Manchester United ကလိုချင်တယ် Manchester City ကလိုချင်တယ် Chelsea ဆိုရင်သူ့ကိုသူတို့ရဲ့လူငယ်ကစားသမားလေးဖြစ်တော့အချိန်ချင်းလိုချင်တယ်လို့သတင်းတွေတက်ခဲ့သလိုတခြားသောထိပ်တန်းသောကလပ်တွေကလည်းလိုချင်တယ်ဆိုတော့ဒါ Premier League ထိပ်သီးကလပ်တွေကလိုချင်တဲ့သူ့ရဲ့ပြောင်းရွှေ့ကြီးကအခုလောလောဆယ်မှာတော့120နဲ့150ကြားလို့သတ်မှတ်ထားတဲ့အတွက်ဒီပြောင်းရွှေ့ကြီးကရော Declan Rice တွက်မျှတတဲ့ပြောင်းရွှေ့ကြီးဖြစ်တယ်လို့ထင်လားဒါဘလုံးချစ်ပြည့်သက်တည်နေတော့ဘလူးမြင်လဲဝက်ဆန်အသင်းမှာအဓိကခြေစွမ်းပြယုံတာမကအင်္ဂလန်လေဝေးစင်ရဲ့အဓိကကွင်းလယ်ကစားသမားပါဖြစ်လို့Gareth Southgate ကိုယ်တိုင်အားကိုးနေရတဲ့ဒါအသင်းမှာအသက်ငယ်ရွယ်ရွယ်နဲ့ leadership ဦးဆောင်နိုင်တဲ့ skill ပိုင်းမှာအများကြီးရှိတဲ့သူ့လိုကစားသမားမျိုးကိုဘယ်သင်းကရောခေါ်တင်တယ်လို့ထင်လဲ Manchester United တို့ Chelsea တို့ Man City ကတော့အသေးတန်လိုက်ထားတဲ့အချိန်မှာဒီကစားသမားကရောတကယ်တမ်းမှာပေါင်တန်150လောက်ထိပေးရမယ့်တန်ကြီးမျိုးခြေစွမ်းမျိုးကိုရှိပြီလားဘလို့ချစ်ပြည့်တတ်တည်နေတဲ့ Declan Rice ကတကယ်ပဲတန်150တန်ပြီလားဝက်ဆန်တောင်းဆိုထားတဲ့ပြောင်းရွှေ့ကြီးကရောထိုက်တန်တဲ့ပြောင်းရွှေ့ကြီးမျိုးထင်လားပြည်သက်တွေဘလူးမြင်လေးကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါအပန်းတိုင်းပြောရင်ကျွန်တော်အာစနယ်ပြည်သက်တယောက်အနေနဲ့တကယ်သာ Declan Rice အာစနယ်ကခေါ်နိုင်ခဲ့မယ်နော်ဆိုရင်တော့အတိုင်းထက်အလိုပဲဒါပေမဲ့ဖြစ်ဖို့အမတန်ခက်ခဲသလိုတခြားသောငွေကြေးတောင်းတင်တဲ့အသင်းတွေကပဲသူ့အတွက်ပြောင်းရွှေ့ဖို့ဖြစ်လာနိုင်ခြေရှိတာပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်